ဟယ်လိုအားလုံးမင်္ဂလာပါပုံပုံမချင်း channel လေးကနေကြိုဆိုပါရစေဆိုတော့ကျွန်တော်ဒီနေ့မှာဆိုလို့ရှိရင် FA Cup Final ပွဲစဉ်ဖြစ်တဲ့ Chelsea နဲ့ Liverpool ရဲ့ပွဲစဉ်အကြောင်းလေးတွေကိုကျွန်တော်ပြောရအောင်ဗျာเนาะ Chelsea နဲ့ Liverpool ရဲ့ပွဲစဉ်ဆိုတော့လက်ရှိလောလောဆယ်မှာဆိုလို့ရှိရင်တော့ la Chelsea နဲ့ Liverpool ပွဲစဉ်မှာဆိုလို့ရှိရင်စိတ်ဝင်စားဖို့ကောင်းတာတွေကျွန်တော်တို့အထူးသဖြင့်တော့ဒီနှစ်သင်းတွေးစုံနေတဲ့အခါဒီမှာဆိုလို့ရှိရင်တော့အဲကာတူတူတည်းမလားဘယ်ဘေးသင်းကနိုင်မလဲဘယ်သင်းကမနိုင်ဘူးဆိုတော့ကြိုပြောလို့เนาะမှန်းရခက်လေရှိတယ်ပေါ့ လောလောထည်အချင်အီရီရပရီးမီးယားလိမှာပဲကြီးကြီးဘဲပြိုင်ပွဲမှာပဲကြီးကြီးဒါလည်းဘောက်တင်ရဲ့ဘက်ကချယ်စီတဲ့တာလွန်နေတယ်ဆိုတော့ကျွန်တော်တွေးရတယ်ဘယ်တော့ဒါပေမဲ့လည်းဒီလိုမျိုး final round ကိုတော့တော့ပါပါလေဘောလုံးပွဲကိုရောက်လာတဲ့အခါမှာဆိုတော့ကျွန်တော်ကလတ်တင်းရဲ့အချင်အီကအမြဲတမ်းကျွန်တော်တို့နေတာတိကျမှန်းတက်တင်းကအများကြီးတာတယ်ဆိုရင်မရှိတော့ဘူးကော။ထူးထူးပြင်းတော့ကျွန်တော်တို့ကလည်းဘောက်တင်ရဲ့ဘက်မှာလည်းဒဏ်ရန်ပြက်တနာတွေရှိတယ်။ဒါချယ်စီတဲ့ဘက်မှာလည်းဒါဒဏ်ရန်ပြက်တနာတွေရှိနေတယ်ဆိုတဲ့အခါကျတော့နှစ်သင်းလုံးကတိတ်ပြီးတော့ထူးမခြားနာတဲ့ပုံစံမျိုးပါ။အဲ့ဒီတော့ဒီ form မရချင်ပဲဆိုတော့ကျွန်တော် Chelsea ဆိုတာလေဒါ Liverpool တင်းရဲ့ဘက်ကတော့ပူကောင်းနေတယ်။ဒါကြ Champion League မှာလည်း final တက်ထားတယ်လို့လက်ရှိကြားပါတယ် final တက်ထားပြီးသွားပြီ။ Carabao ဖလားလည်းရပြီးသွားပြီ။ Premier League လည်းသုံးမှတ်အတာသုံးမှတ်ရောက်ပြီးတော့ဗောနော်။ဒါ Manchester City တင်းကိုပြအားပေးနေတယ်ဆိုတဲ့အနေထားကိုကျွန်တော်တို့ကြည့်လို့ရှိရင်เนาะသူတို့ရဲ့အကစားမားတွေဘက်ကလည်းကျွန်တော်တို့ကြည့်လို့ရှိရင် Liverpool တင်းရဲ့ဘက်ကအများကြီးအခြေအနေကောင်းနေလို့ကျွန်တော်တို့ပြောလို့ရတယ်။ဆိုတော့ဒီ final round ကတော့ဗောနော်ဒါဒီ final round ကတော့ကျွန်တော်တို့ဒါနှစ်သင်းလုံးအတွက်တော်တော်လေးကိုမျှော်လင့်တယ်လို့ဖြစ်လာဖို့အတွက် imminent ခဲ့ရင်အနေထားပါ။ Liverpool တင်းက Chelsea ကိုနိုင်မယ်လို့လည်း လူတို့တင်မှာဆိုရင်ကြိုမှန်းလို့မရအောင်အဓိကကဒါဟာလုံးဝဘယ်တော့တက်တင်းနေနိုင်ပြီးတော့ထွက်သွားမယ်တင်းတည်ချလို့မရပဲတက်တင်းငနိုင်ကိုနိုင်မရမယ်တင်းဆိုတဲ့အခါကျတော့ဘေးတင်းနိုင်ပြီးတော့ဖလားစုကူသွားမယ်ねကျွန်တော်စိတ်ဝင်စားမှုကောင်းနေပြီโอเคဆိုတော့လက်ရှိလုပ်တဲ့မှာနေသားတွေကိုကျွန်တော်ချိရမေဆိုလို့ရှိရင်တော့ဒါ チェジーก็တော့ดีเนี่ยကိုยောက်ဖို့အတွက်คริสเตเปลิเต็งကို2ซีနဲ့နိုင်ပြီးတော့โบลูเว่ကိုตတ်ခဲ့ရရလို့แมนเชสเตอร์ซิตี้တင်းကိုနိုင်ပြီးတော့เลบาวเต็งရဲ့ဘက်ကလည်းဒီညကိုတတ်ခဲ့ရရတယ်အဲ့ဒီမတိုင်ခင်နေမှာဆိုလို့ကျွန်တော်เลบาวเต็งရဲ့ဘက်ကတည်တယ်နော်တန်ဖောเรสတို့ပြာဟိုနည်းနည်းရာ노 ري ซิตี้တင်းတို့အကလတ်တင်းလေးကြီးနဲ့သူတို့တွေးခဲ့ရရပေါ့เนาะကျွန်တော်တို့ဒါเชซีတင်းရဲ့ဘက်ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်လေပဲအဲ့ဒီပွဲမတိုင်ခင်ကသာลูแดนทาวน์တို့တည်တယ်မလားมิเดิลဘရိုတို့ကလန်မျိုးကြီးကိုတွေးခဲ့ရတာပေါ့ဆိုတော့ final round ကိုရောက်ဖို့တော့အများကြီးခက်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 ရှိရတဲ့ပွဲစဉ်တွေကတော့မရှိဘူးပေါ့ဗျာနှစ်တင်လုံးတွက်ကတော့ဒါပြိုင်မဲ့လေ final ကိုရောက်ဖို့ဆိုတော့ကမလွဲတာကြောင့် holy final ကိုရောက်လာတဲ့ခါမှာဘဲကလသင်းကနိုင်ရရှိသွားမလားစိတ်ဝင်စားဖို့ကောင်းနေပြီโอเคအဲ့တော့ Chelsea တင်းရဘမှာဆိုလို့ရှင်တော့နောက်ဆုံးတင်နောက်ဆုံးရထတဲ့အချောင်းဝရရဆိုလို့ကျွန်တော်တို့ကအများကြီးတော့ထူးခြားခြံရည်မရှိဘူးပေါ့ကစားမတွေရတဲ့အချင်းဒီကိုကျွန်တော်ကြည့်ရဘာကြောင့်လဲဆိုတဲ့ခါကျတော့အာသူတို့ရဲ့ကစားမတွေဖြစ်တဲ့ကျွန်တော်တို့က Benjiwe နဲ့ပေါ့နော်ဒါဒီကစားမတွေကတော့ပါနေမှာမဟုတ်ဘူးပေါ့နော်ဒါ ਉ ပါណ ਿਮਾ မဟုတ်ဘူး ਦਾ ਉਡਵਾਈਨੂ ကတော့ပါណ ਿਮਾ မဟုတ်ဘူးပြီးလို့ရှိရင်တို့ရဲ့ဒီပြေမလာ ਬੋ ਅਯੇਜੀ ਦੇ ਕੁਨਿੰਗ ਕਸਾ ਮਾ ਬਿਦੇ ਮੈ 蒂 ਓ ਕੋਬਾਚੇਕ ਗਾਲੇ ਦਾ ਡੰਯਾ ਪੇਤਨਾਂ ਯਾ ਨੀ ਬੀ ਮੇ ਬੋ ਨੋ ਲੈਸ਼ੀ ਮਾ ਪਾਣਾਈ ਮਲਾ ਮਾ ਪਾਣੈ ਮੂਲਾ ਦਮੀ ਕਸਾ ਮਾ ਕੋਰੈਨ ਗਾਲੇ ਚੂਪਾਂ ਮੀਰੋ ਕੈਂਜੀ ਜਿਨ ਨੇ ਸੁਬੀਰੋ ਰੋ ਤੋਮੇ ਟੂਚੇ ਗਾਲੇ ਬੋ ਜੋੜਾਇ ਟੂਚੇ ਗਾ ਬੋ ਜੋੜਾਇ ਲੈ ਸੁਰੇ ਕਾ ਜੋਰੋ ਟੀਵੀ ਬਾਰਾ ਦਾ ਕੋਬਾਚੇਕ ਗਾ ਤੂ ਅਸਿੰਪੀ ਮਿਪੀ ਬੋ ਨੋਤੀਆ ਮਾ ਚੂਪਾਂ ਮੀਰੋ ਕਸਾ ਜੀ ਜਿਨ ਨੇ ਬੋ ਨੋ ਦਾ ਅਭੀ ਸੀ ਖੁਏ ਵੁਨੀਏ ਦਾ ਮੈਡੀਕਲ ဒါဘလို့သူ့ကိုဒါအချူပန်းကြိဖို့အတွက်သူမီးဒင်းပြလာတယ်ပေါ့ဆိုတော့အခါကျတော့ရောစင်မှာတရားပြသနာရှိနေတာမှန်တယ်ပြလို့ရှင်ပါနံမှုလေအများကြီးတော့မျှော်လင့်မှထားဘူးဘသော်ကစားမကထွန်းကျင်နေဆိုတဲ့အခါကျတော့သူတို့ကအခွင့်အရေးကပြီးသွားမယ့်ပုံမျိုးဒါပေမဲ့ဘိုလူဝဲလူကလပ်ဘိုလူဝဲလူပွဲမျိုးမှာအာဘသူတို့ပြောနေတာဒီလိုမျိုးပေါ့နော်တရားပြသနာမကင်းရှင်းနေတဲ့ကစားမကိုညရာပြေးဖို့ဆိုလို့ရှင်တော့အများကြီးစွန့်စားရကြပါလိမ့်မယ်ကျွန်တော်လည်းပဲ အဲတခြားကစားမားကိုထည့်ရင်ထည့်ပြမာဒီယိုကိုပါချစ်လို့ဒီလိုမှလားတန်ရန်ပြဿနာရနေတဲ့ကစားမားကိုတော့မထည့်နေဘောဘာလို့မှတော့ဟုတ်တယ်မလားเนาะဆိုတော့ဟိုထည့်မယ်လို့လေကျွန်တော်မထည့်ပါဘူးเนาะလီဘာဝိုတင်ရဲ့ပမာဆိုတော့ဒီနေ့ကသူတို့အီဘီလာနဲ့ကစားခဲ့တဲ့ဒါဖာဘီနျူလောက်ပဲတန်ရန်ပြဿနာရှိတယ်ပေါ့ဟိုဒီနေ့ကလည်းသူတို့ဒီအဲမြေအပြည့်သွားပြီဆိုပြเนาะဟိုဒီနေ့ကလည်းသူတို့ဒီတာဘယ်လိုပြောမလို့ဆိုတဲ့အခါကျတော့ဒီဗါလဲရောဘတ်ဆန်နူကိုအနားပေးခဲ့တယ်ပြီလို့ရှိသေးရင်ကျွန်တော်တို့မိုဟာမက်ဆလာတို့ကိုလည်းပေါ့เนาะလူသားတွေဘာကြီးလဲခဲ့တယ်ပေါ့ဆိုတော့ဒါတွေဟာအနားပြီးသွားခဲ့တာပေါ့ဗျာ လူမျိုးဆိုတဲ့ကာကြတော့လက်ရှိတို့တင်မှာဒီ Chelsea အပါလဲဘောက်တင်းရဲ့ဘက်ကလေထူးထူးကြွကြွဒရန်ရပြဿနာအများကြီးရတာတော့မရှိဘူးเนาะအများကြီးရတာတော့မရှိဘူးဆိုတဲ့ကာကြတော့ဒီနေပွဲချိန်မှာတို့လေလူုံတက်ဆုံးနဲ့ရှင်းပြနိုင်တယ်လို့ကျွန်တော်ပြောပါမယ် sorry เนาะမြီးရပြတ်သွားလို့เนาะလူုံတက်ဆုံးနဲ့ရှင်းပြနိုင်တယ်လို့ကျွန်တော်ပြောရမှာပဲเนาะဆိုတော့ okay အဲ့လိုမျိုးဆိုတဲ့ကာကြတော့လက်ရှိတို့တင်နှထရိရဘေကလက်တင်းရဲ့ဘက်ကအနိုင်ရသွားမလို့ပေါ့အများကြီးစိတ်ဝင်စားဖို့ကောင်းနေပြီကျွန်တော်တို့เนาะဒါချက်ကြည့်ရမယ်ဆိုလို့ကျွန်တော်ဗျာကျွန်တော်တို့ဒါအဲ head to head ကိုကျွန်တော်တို့ကြည့်ရမယ်ဆိုလို့ကျွန်တော်ဒါ FA က FA မှာတွေးတဲ့ အဲအလုံးဆိုတာဗောနော် एफवी မှာတွေးတဲ့ဟိုပွဲစဉ်တွေကိုပဲကျွန်တော်ကြည့်မယ်ဆိုတော့ချယ်ဆီတင်းရဲ့ဘက်ကနိုင်တာနှစ်ကြိုးကြည့်ထားတယ်တေရီကတော့တစ်ကြိုးမှမကြိုက်တယ်မြဘောင်းတင်းရဲ့ဘက်ကနိုင်တာတစ်ခါပဲရှိသေးတယ်ဆိုတော့ एफवी ဖလာပြိုင်ပွဲတီးတန့်ထိတ်တိုက်တွဲဆုံမှုကိုကြည့်လို့ရှိရင်သုံးကြိမ်တွေ့ရတဲ့အခါမှာမြဘောင်းတင်းရဲ့ဘက်ကတစ်ကြိမ်ပဲနိုင်ထားတယ်ဗောချယ်ဆီတင်းရဲ့ဘက်ကနှစ်ကြိမ်နိုင်ထားတယ်ဗောဒါမို့ဒီကိုကျွန်တော်ကြည့်မယ်ဆိုတော့ဒါဟာ final round မှာဘလောက်ထိဗောနော်ဒါဟိုတက်ရောက်မှုတွေရှိလာနိုင်တယ်လေဆိုတော့ကျွန်တော်တွေးကြည့်လို့ရတယ်အများံပြောလို့ပဲ လက်ရှိတော့ဒီ final လိုကလပ်အသင်းမျိုး final လိုပွဲမျိုးမှာကဘယ်ကလပ်အသင်းကနိုင်မယ်ဘယ်ကလပ်အသင်းကမနိုင်ဘူးဆိုတာမျိုးကကြိုပြောလို့မရဘူးနော်ဆိုတော့လီဗာပူးဒင်းရဲ့ဘက်မှာတော့တိတယ်မလားဒီနေရာတိုင်းမှာကကစားမကောင်းနေရှိပြည်ဗျလက်ရှိလို့ဒီမှာအစ်စ်ဝဲထားတဲ့လူဝစ်ဒီယက်ဆိုလို့ရှိရင်လည်းအတိုင်းနာတခုတီကောင်းအောင်ဒီကစားမကခြေသွွမ်းကပြထားနေတယ်တိတယ်မလားမတိလို့ရှိရင်လီဗာပူးဒင်းမှာကစားနေရဂျာလှပြီးတိုင်မြဲနော်မာနီလိုဆာလာလိုနော်ဖိုရွန်ကလေးကကစားနေတဲ့ကစားမလိုပဲ닛စနစ်ထက်နဲ့လည်းအံဝင်တယ်တကယ်လည်းပဲအဆင်ပြေတယ်ပေါ့ဒီနေ့ပွဲတင်မှာလည်းပါနိုင်မှုတော့နော်အချိန်ဒီကကောင်းနေတယ် チェジーディンရဲ့ဘက်ကိုကျွန်တော်ကြည့်ရမေးဆိုလို့ကျွန်တော်チェジーディင်းမှာဆိုင်ပူစရာရှိတယ်ဗျအဲ့ဒါကပါလေဆိုတဲ့ကကြတော့နောက်တန်းチェジーရဲ့နောက်တန်းဟာအတိုင်းအတာတစ်ခုထိဆိုင်ပူစရာကျေကျွန်တော်တို့မမဲရရဆိုလို့ရှိရင်ကျွန်တော်အနည်းငယ်ပြောလို့ရှိရင်တောက်လျှောက်ကောင်းလာခဲ့ပြီးမှチェジーディင်းရဲ့ဘက်က brand book ကို one book နဲ့ရှုံပြီးခဲ့တဲ့ပွဲအပြီးနောက်ပိုင်းပွဲစဉ်တွေမှာチェジーတော်တော်လေးတိုင်ပတ်လာတယ်ပေါ့ရှိရပွဲစဉ်တွေကိုကျွန်တော်တို့သာပြောင်းပြီးတော့ကြည့်ပြန်တော့လေチェジーディင်းရဲ့ဘက်ကတကယ်တီငိမ့်တဲ့ကြည့်တယ်မလားဒီပေါ့ဗျာဒါအ නි ထားကိုသူတို့ဒီပြသနှံ့ခြင်းမရှိသေးဘူးပေါ့ဒါမှမဟုတ်ဆိုတဲ့အခါကျတော့ ဒီလိုမျိုးဘောလုဘွဲမှာအထူးသဖြင့်လီဘာဝူးလိုကလပ်ကြီးမျိုးနဲ့ရှင်ပြိုင်ကစားတဲ့ဘောလုဘွဲမှာကခြေကြီးအတွက်အင်မတန်ခက်ခဲနိုင်နေတယ်။ဟောဒီတော့ကဂိုးသမားပြတဲ့မန်ဒီကလည်းဒါပြိုင်တဲ့ဒီဟိုအရင်ရာတီကတော့အာရချင်နေခြင်းမရှိကြဘူး။ဒါမထင်မဲ့ပဲနဲ့မလူဘပဲနဲ့မှားလာတာလည်းရှိတယ်ပေါ့။အဲ့လိုမျိုးတွေဆိုတဲ့အခါကျတော့ပြိုင်တဲ့ဒီရဲ့ဘက်ကလည်းဒီမန်ဒီရဲ့အမှားတွေကိုတိတ်တဘောမကြရဘူး။ရှင်ရဲခါလေးကျတော့လက်ရှိလို့တင်မှာဆိုလို့ဒီတော့မန်ဒီနဲ့ဒါခြေစည်းတဲ့နောက်တန်းရဲ့ဘက်ကတော့အနိုင်ချက်ရှိနေတယ်။ကိုင်းလေကလည်းမာဒီယိုကိုဘာချစ်မပာနိုင်မှုဆိုလို့ကျဉ်းလာတဲ့ခုဒီကျွန်တော်တို့လူအချက်တွေကရှိအောင်ပါပဲ။ တိုက်စစ်ကတော့ဒါဟိုဒီနိကလည်းလူကကူကဂိုရီပါတီတွင်းထားရဲဆိုတဲ့အခါကျတော့အီက္ဆာမကိုလည်းပြန်ပြီးတော့အကူလိုရမလားဆိုတာလဲကြည့်ရမယ်ပေါ့လေဘာဝုဘက်ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်လဲလေဘဝုတင်ရဲ့ဘက်ကနောက်တန်းမှာဆိုလို့ရှင်လဲပဲပါပြည့်တနာမှာမရှိဘူးနော်ဒါဘန်တိုက်တို့ဒါဘောနိုသာဒါဟာမာတီတို့ပဲပါပါလိမ့်မယ်နော်ဘန်မာတီပဲပါပါပြူချင်းဟိုဘက်ကကျွန်တော်တို့ဘာလို့ပြောမလို့ဒါဘောနိုသာကိုနာတီပဲပါပါကစားမနှစ်ယောက်ဆိုတော့ကဘန်တိုက်နဲ့အစီအပြောင်းကစားနိုင်နေပြီပေါ့နော်အသင်းနဲ့လည်းအစီအပြောင်းကစားနိုင်နေတယ်ဆိုတဲ့အခါကျတော့တိုက်တော့ပြည့်တနာမရှိဘူးပြေနော်ပါတာနာဖြစ်တဲ့ဘန်တိုက်တို့ကဆိုတော့နောက်တန်းအတွက်လည်း ကိုယ်မပါရဲအလီဆန်ဘာကာအတွက်လည်းပြေးတနာမရှိဘူးပေါ့ကျွန်တော်ကိုင်းလေကတော့တီယာဂိုအကန်ဒရာခြေသွမ်းပြလာတာလည်းအများပါเนาะဖာဖီညိုအကန်ဒရာဒါပေါ့နော်ဒါတီယာပါတယ်ဟန်ဒါဆန်ဆိုပြီးတော့အချိန်ကြီးကောင်းနေတာဒါပေမဲ့ကံမကောင်းစွာနဲ့ပဲတီယာဂိုကဒီနေပွဲတင်မှာ sorry ပေါ့နော်ဖာဖီညိုကဒီနေပွဲတင်မှာပါနိုင်မှုမရှိဘူးဟိုတစ်နေ့ကအဘီလာနဲ့ပွဲစဉ်မှာပေါ့နော်ဒဏ်ရာပြဿနာရသွားခဲ့တယ်ဆိုတဲ့ကတော့ဒီနေ့မှ ပါဘူးကျူးပဲမယ်ဆိုလို့ရှင်လည်းတရားပြသနာကပြောင်းဦးမယ်မထင်ဘူးကိုပဲချစ်လို့ပဲဖြစ်မှာမြင်ဆိုတော့အခါကျတော့ Fabinho ဟာဒီနေ့ပွဲတင်မှာနီးပြပြည့်တဲ့ဂျိုင်ကင်ကတော့အရေးဆုံးတုံးသွားမယ်စာမတရားဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့ဒါဘောနော်ဒါပြီးမှတီယာဂိုအိတ်ကန်တာရာနဲ့ဒါဂျိုရန်ဟန်နဆန်ဒါနာဗီဂိတ်တာဆိုပြီးတော့ရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ဟန်နဆန်ကအဲ့ဒီနေရာကိုကောင်းကောင်းကစားနိုင်တယ်ဘောနော်လိုအပ်ချက်ရှိရင်ရှိတဲ့နေရာကိုဖြည့်ကစားနိုင်တယ်ဆိုတဲ့အခါကျတော့ဂျိုရန်ဟန်နဆန်ပါလို့ရှင်အာနင်းသွားလိမ့်မယ်လို့ကျွန်တော်မထင်ဘူးပြားတိုက်စစ်ကတော့မန်န်ပြုတ်မယ်ဆိုကြတယ်ဘောကူတီမရုံးကင်နေရတာကလက်ရှိမှာတကယ်တ ဆာလာဟာနောက်ဆုံးပရီးမီးယားလိပွဲစဉ်တွေမှာဂိုးသွင်းဖို့အင်မတန်ရုန်းကန်နေရတယ်เนาะ၁၄ပွဲမှာဗါလဲ Oh sorry ၁၃ပွဲမှာနှစ်ဂိုးပဲသွင်းထားရတယ်လို့ပြောပါတော့ဒါမူရင်းလာတာဆိုတဲ့အခါကျတော့ဆာလာရဲ့အတွေ့အကြုံကညောင်ဆုံးပရီးမီးယားလိပွဲစဉ်တွေကိုပြောင်းကြည့်ရင်အားရကျဉ်းနေစရာတိတ်မရှိဘူး။အရန်ခြေသွင်းကောင်းနေတဲ့ကလူဝစ်ဒီယက်စ်ဖြစ်ပြီးတော့ပုံမှန်ခြေသွင်းကိုထိန်းထားနိုင်တဲ့ကမာနီလူကျွန်တော်တို့ပြောလို့ရတယ်။ဒီကိုဂျူဒါကတော့လူဝင်လူအပ်လို့ဒီတယ်မလားเนาะဒါရရင်ရတယ်လို့ဂိုးသွင်းနိုင်တဲ့ကစားမတယောက်ဆိုတဲ့အခါကျတော့အာဒီနေပွဲတွေမှာเนาะဒါ ပါဘူးရတော့သူရတော့အချင်းညီနေပါသေးတယ်။ဘာကြောင့်လဲဆိုတော့လေပေါ့တင်ရဲ့ဘက်ကဆာလာကတော့မဖြစ်မနေထည့်ရမှာဆိုတော့လေနော်။ဆာလာပါမေမာနီပါမေနောက်တစ်ယောက်ကဒါတိမလာကလူဝီဒီယိုစပါမလာ၊ဒီကူကျူတာပါမလာပေါ့ကျွန်တော်တို့စောင့်ကြည့်ရမယ်။ကျွန်တော်အမြင်ရဆိုကျွန်တော်တို့လူဝီဒီယိုကိုတော့ဒီနေ့ပွဲစဉ်မှာထုတ်ထားလိုက်မယ်ထင်ပါတယ်။တိုက်စင်မှာကဂျူတာနဲ့ပဲသူတို့တရင်သွားပြီးတော့ဒုတိယပိုင်းကျမှ DS ကိုထည့်တာမျိုးတွေပါရီ။နောက်ကလော့ရဲ့ဘက်ကလှုပ်ဆောင်လိုက်မယ်လို့ကျွန်တော်ထင်တယ်။ဆိုတဲ့အခါကျတော့ဒါကတော့ဒါ FA ပလာပေါ့ဒီနေ့ည10:35မှာရှင်ပြန်ကစားမယ့်ပွဲစဉ်မှာ ကျွန်တော်ပေါ်ပေါ်မှချက်မှလဲတာဝကျွန်တော်လုတ်ဘူးတော်တော်စီစဉ်ထားတယ်တကယ်လို့ဖြစ်မလာတော့ကျွန်တော်တွေစောင့်ကြပြတော့ဒါဘာလဲပွဲစဉ်တွေကတနင်္ဂနွေနေ့မှာရှိကြပါဗျာပရီးမီးယားလိပွဲစဉ်တွေကเนาะအဲဒီလိုမျိုးဆိုးတဲ့အခါကျွန်တော်โอเคကျွန်တော်ကြာဒီနေ့ညပွဲစဉ်ကအရန်စိတ်ဝင်စားမှုကောင်းနေပြီဆိုတော့ညီကလို့ရဘလို့ညလဲဒီနေ့ပွဲတွေမှာဘယ်အသင်းနိုင်သွားလိမ့်မယ်လို့ထင်လဲလက်ရှိတော့ဒီမှာအရန်ဖောင်းကောင်းနေပြနေတယ်เนาะနေရာတိုင်းမှာဘလူးဝဲတွေကိုရောက်ထားတဲ့ဒါရာကင်ကလပ်ရဲ့ဘောက်သင်းကနိုင်သွားမလားဒါမှမဟုတ်ဘယ်နော်နောက်ပိုင်းညမှာခန်းစစ်တွေအားနေလာလဲဆိုပြီးမြေထိတ်တိုက်တွေ့ဆုံမှုတွေအန္တရာယ်ရထားတယ် တိုမတူချေရဲ့အတင်းကပဲအနိုင်ရသွားမလားညီကလို့ဘယ်လိုမျိုးလဲပမာဒီမာဝဲမချက်ပြီးသွားခဲ့ဘူးမျိုးနေပါလေခြေချူအပေးတဲ့ညီကများလည်းကိုခြေချူမြိုင်ဒီမှာလေ